နာရှိသောကုသောနာပေါင်းဝေရုဏကနမင်းခြင်းနှင့်တကွတောင်းယနာရှိသောကုသောနာပေါင်းဝေရုပကနမင်းခြင်းနှင့်တကွအနောက်ယနာရှိသောကုသောနာပေါင်းကိုဝေရနမင်းခြင်းနှင့်တကွအမြယနာရှိသောကုသောနာပေါင်းတို့အာဂေသံယောဂိမုန်ိစေဝဘုဇောဤအကြောင်းကုသောနာယတော်ပူဇော်ပါကုန်လောဧဝနာဤသောတိုင်းနှင့်ရှိသောကုသော

ခန္ဓာစီစဉ်6ပြီးဆုံးပြီးတဲ့နောက်ခန္ဓာစီစဉ်ကိုရဆရာတော်ဥဏိတာမှာအင်္ဂါရာဥဒောယံစီစဉ်ပေးဖြစ်ပါလေဆရာတော်ဥဏိတာဗျာအင်္ဂါရာဥဒောပေးပါယံပန်ကြလျောက်ထားပါလေဗျာအင်္ဂါထားပါဗျာအုံနမောတေဝိဇေတုံမေဇယတောတရာတောဇယံ နေဘာတမသဗ္ဗတန္တံကရမိဇယမင်္ဂလံအုံအန္တရိကံရင်စွေရှင်း၍ကောင်းချင်းစင်လာမဆန်သောမင်္ဂလာကြီးဖြစ်ပါလေတည်းနေတော်ဓမ္မံထောပံမိသူကုညီမင်း၌ယံဘက်ဝေယဗျမာလိမရှိပါဘေသဗ္ဗတန်ပေါင်း၏ပါဘေလူဒန်းအတော်ဤနဝကံမဤ ကံအလူငွေကိုလူငွေကိုကလုံးငါအလုံးငါပစ္စည်းလေးပါလုံးငါပစ္စည်းလေးပါလုံးငါလူတန်းစကတ်ပါဤရှင်မယအသက်ရှိကြောင်းမကြောင်းတန်တေကင်းကြောင်းယောဂကင်းကြောင်းဘေးရန်ကင်းကြောင်းဆက်ဆရာရာစင်ပြေကြောင်းသတိဉာဏ်ပညာကြီးမကြောင်းနိဗ္ဗာန်ရောက်ကြောင်းနိဗ္ဗာန် ထောက်ကောင်းကောင်းသည်ဖြစ်ပါစေသာဖြစ်ပါစေသာရှင်တရားဒါတို့ဟောလေနော်သာသာသာကဲနောက်ကဆရာလေးတွေလည်းလှည့်ပြီးတော့တစ်ခါလေးလူပေါ်ပြလိုက်ခက်လိုက် ယခုလခင်မကြီးဆေပါကရောဝဲတွေလူရှင်များကိုကျင်ညာပေးပါမယ်ဆေပါသောကျေးဇူးရှင်တို့အာကတ်လူသောခဲဝဲဘောဇင်နှင့်အာယုဇာလူရှင်အားတော်ကိုမိုးကျော်မတ်ဆွေမှန်နှင့်ကိုမိုးကျော်မတ်ဆွေမှန်နှင့်တမီးကြီးမန်းမြတ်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 တီတာဆွေနောက်ပြီးတော့ကျတော့တမီးငယ် မန်ခင်ဆွေဆွေသည်မိသားစုတို့ဖြစ်ပါလေ။ဖျားဝဲငပြောဝဲအာရဒနာကုသိုလ်ရှင်အားတော့ဖျားသိမ်ကြောင်းလမ်းစိတ်ရည်ရည်ကံအေရည်ကံလူရှင်ရန်တရကဥတင်ဝင်းနဲ့ရန်တရကမှာဒေါ်စုဘုံခေါ်ဒေါ်နီတို့အမှုထားရဒေါ်နီညီဝင်းဒေါက်တာရင်ရင်ဝင်းမိုက်ကယ်ရူဘတ် ဤသို့မြူရာမြတ်ဘုံညာကိုဤဒမင်းသာမြေဘုဒ္ဓဟုမကာယုကတေလူအရှင်ဝိမိခင်နေဘာခင်တို့ဟာယာညပါစေအမြဝေမသွေနေစာဤကားရကိုဆောင်းလပေတံဘုသောနာမမလဆေယဧဝေငါဤ ဗေဒဝိညာဆရာသမဘုဘာသာသယမယာသဒေဝယကအိနမုံမာဘာသာလနအထုမ၍မပြံဘုံညာကုသလကိုရကြပါစေအမြဝေသံဝေနာတာသတ္တဝါကိုနာနာလောကအနန္တတွင်မပြံစင်လာသတ္တဝါ ဝမိဝိညာဏိတိပြည့်စုံကုန်မှာညာစွာလုံးစုံဘုံသုံးတဲ့ပြည့်ပြည့်တမယဝိနည်းယအမြကုသောဘေဝေလိုဤဒုကုသလဤဘုံညာကိုအမြရာကြသည်ပြည့်စုံသောဝတ်သုံးတဲ့ဤမြန်မှန်သူသီလာသူလည်းအသေးအမှုတည်သေးသောကုသော

ဣဒဝနသာမေဒီကမလံဘုံညတမရံသဗ္ဗေဒေဝဒီနောတံသုသဗ္ဗံတိရေရိယာဒါနန္တရံသုသဗ္ဗယံဒီကလကံသုသဗ္ဗရံဘာဝနာတိရတံဝုံသုဧသနံသုဒေဝ Adanasiya